Okay, let's go. ကျွန်တော်နာမည်က fan ပါနာမည်ရင်းအောင်ရင်ထုတ်ပေါ့ကျွန်တော်ရဲ့ဘာဘာ live ကနေပြီးတော့စလုံး live ကိုကူပြောင်းနေချိန်ဖိုင်ခက်ခဲ့ဆိုတော့စဉ်းစားရတာဟိုတစ်ဖက်မှာအဆင်ပြေနေတာနောက်တစ်ဖက်ကိုကူပြောင်းနေချိန်မှာဂျားထဲမှာအဆင်ပြေမလားပြေးပါမလားပြေးပါမလားဆိုစိုးရင်စိတ်ချမ်းသာလို့မရှိဘူးလူတွေကိုကျေးဇူးတင်ပြီးရဲဆိုတော့ brown ဆိုကျွန်တော် interview ရဲ့ချိန်ပေါ့ကျွန်တော် interview တဲ့မရွှေရန်ကုန်မန်နေဂျာချုပ်လာမသိဘူးဟုတ်တယ်မလားမရွှေကိုကျေးဇူးတင်နေတယ်။အော်ဆိုကျွန်တော်လည်းပွပွလင်းလင်းနဲ့သူ့ကိုပြောပြခဲ့တယ်ကျွန်တော်လိုချင်တဲ့အရာကိုပြောပြခဲ့တယ်သူလည်းသူလိုချင်တဲ့အရာကိုပြောပြခဲ့တယ်အဲ့တော့သူပြောပြတဲ့အတိုင်းကျွန်တော်လည်းစဉ်းစားပြီးတော့ပဲတရားလျှောက်ခဲ့ရအောင်ကျွန်တော်ယုံကြည်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်မကြီးတခုကဘာဖြစ်မလဲဆိုတော့ကျွန်တော်ဒီမှာအချိန်လုံးငေါက်လောက်ပေးမယ်ပေါ့နော်ကျွန်တော် target ထားတဲ့အချိန်တစ်ခုလေးပေါ့အချိန်တစ်ခုလေးဖြစ်ရင်တော့ကျွန်တော်ရဲ့ရှင်မကြီးကတော့ကျွန်တော်ကတင်းနှန်းစရာတုံးမဟုတ်ကိုယ့်ရဲ့ကိုယ်ပိုင်ဘဝကိုဒီလောက်ပါပဲအဲ့တော့ကျွန်တော်ဆောင်ရမ်းသဘောကျရဲ့ red ကကျွန်တော်ရဲ့လိုပြောမလဲပြင်းတဲ့အချိန်မှာပေါ့ကျွန်တော်စိတ်ညစ်တဲ့အချိန်မှာရန်လှုပ်ဖြစ်တဲ့အရာကဖြစ်တယ်ကျွန်တော် ready ဆိုဖြစ်တယ်ဒီလောက်ပဲရစားတာကျောင်းတော့ဘာကျောင်းရောက်ဆိုပြအောင်အဲ့ဒါကြောင့်နေစင်းလာတဲ့ချက်ချင်းဆိုတော့ပါလားယာရှောက်ခဲ့တဲ့လမ်းတွေကကြမ်းတမ်းဒါပေမဲ့ကြမ်းတမ်းလဲလောကတန်ရိုက်ချကျွန်တော်ဘယ်တော့မှမကြရှုံးနေလမ်းဆန်းရောက်ချင်တဲ့နေရာကိုသွားမယ်သွားချင်တဲ့နေရာကိုသွားမယ်လုပ်ချင်တာကိုလုပ်မယ်ဒါပေမဲ့ဘယ်တော့မှမပုတ်